ကိုကျွန်တော်တို့ advertising ဆိုတဲ့ကြောင်းကြားအကြောင်းသိသွားရင် advertising ကြောင်းကြားဖို့အတွက်ဘယ်လိုဂျာဂန်မီဒီယာတွေကိုသုံးပြရမလို့ဆိုတော့ကျွန်တော်လေ့လာကြည့်အောင်เนาะကျွန်တော်တို့ဒီမှာကျွန်တော်တို့ပမာဆုံးတာ ADV medium ဆိုပြီးတော့ medium တွေအများကြီးရှိတယ်ဗောနော်အဲ့ဒီနေရာမှာကျွန်တော်တို့ဒါပမာဆုံးဆိုတာ TV channel ပေါ့အဲ TV channel media မှာကြောင်းကြားမယ်ဆိုရင်ဒါကုန်ကြမ်းစိတ်အများကြီးရှိမယ်နော် commercial video ဖန်တီးတဲ့ကုန်ကြမ်းစိတ်တွေရှိမယ်လွှင့်တဲ့အချိန်မှာကုန်ကြမ်းစိတ်တွေထပ်ပြီးတော့ရှိမယ်ဗောနော်ဒါပေမဲ့သူကတော့ဒီ TV ကြည့်တဲ့သူတွေများတဲ့အတွက်ထိရောက်တယ်ဗောနော်ထိရောက်တယ်မြန်ပြန့်လွယ်တယ်ဗောနော်ဒါကတော့ print ကြော printing ကြော်ညာလေးပေါ့เนาะအဲဒီမဂဇင်းစာတောင်းတွေတို့သတင်းစာတို့ပါ print အနေနဲ့ထည့်ပြီးကြော်ညာတာလည်းအခုချိန်ဒီ kit မတိန်ကောသေးဘူးပေါ့အခုမှ budget တွေရှိရင်တော့ကျွန်တော်တို့ကဒီ print ကြော်ညာတွေလုပ်တင်တယ် print ကြော်ညာတွေထဲမှာဒီလက်ကန်းစာတောင်းတို့ flyer တို့ပေါ့เนาะအဲ့ဒါတွေပါပါတယ်နောက်တစ်ခုကတော့ radio ကြော်ညာတွေပေါ့เนาะ radio ကြော်ညာဆိုတာ radio စာ kit မတုံးသေးဘူးပေါ့ဟိုမှာကားစီးနေရဆိုရင် FM radio လေးနားထောင်တာတော့အဲ့လိုမျိုးတွေပါဖြစ်တယ်။နောက်တော့အိမ်မှာဆိုရင်လည်းဒါ TV ဆွေးကြည့်ရဆိုရင်အမြဲတမ်း TV ရှေ့ပါကွာအိုင်ဝန်ထားပြီးကြည့်ရတာလေ။အဲ radio ဆိုတော့သူ့ကိုလက်ကြည့်စရာမလိုဘူး။နားတော့ပဲအိုင်ဝန်စိုက်ရုံပဲ။တနာကိုအလုပ်ကိုဆက်ပြီးတော့လုပ်လို့ရတယ်ဗောနော်။အဲ့လိုမျိုးနဲ့ radio ကြော်ညာတဲ့သူတွေကလည်း radio နားထောင်နေတဲ့သူတွေကလည်းရှိသေးတာဖြစ်တဲ့အတွက် radio ကြော်ညာတွေကိုလည်းတော့ medium အနေနဲ့သုံးသင့်တယ်ဗောနော်။နော်ဒီကုန်ကြမ်းစိတ်နည်းနည်းနဲ့ထိထိရရလို့ချင်တယ်ကျွန်တော်တို့ internet ပေါ့နော်။ internet ပေါ်မှာကြော်ညာမယ်ဆိုရင်ဒါအဲရင်းဆုံးဒါ social media marketing လုပ်မယ်ဆိုရင် website တခုရှိသင့်တယ်။အမကိုရဲ့လုပ်ငန်းအခုမှအစအကောလဲကိုကလည်းနည်းပညာနဲ့ဝေးနေတယ်ဆိုရင် Facebook account လောက်နဲ့ Facebook page လောက်ကနေစပြီးတော့ကြော်ညာတင်တယ်ပေါ့နော်။အဲသူကတော့ငွေပုံကြေးကြနည်းနည်းနဲ့လုပ်ငန်းကိုထိထိရရလုပ်နိုင်တယ်ပေါ့နော်။အထည်ရှိကအဲ TV ကြော်ညာရတယ်နော် print ကြော်ညာရတယ်နဲ့ radio ကြော်ညာရတယ်တော့ကုန်ကြမ်းစည် internet ထက်ကိုပိုများနိုင်တယ်ပေါ့နော်။နောက်တစ်ခုကတော့ data mail ပေါ့။တကယ်ကိုဟိုအိမ်ထဲရောက်ကိုယ့်ရဲ့ product ကတော့ delay လို့ကြော်ညာတွေကို live ဟိုစာပို့ပေးတာပေါ့နော်အဲ့တော့စာစီစာရိုက်ကုန်ကြမ်းစိတ်တို့စကူကုန်ကြမ်းစိတ်တို့ရှိနိုင်မယ်ဆိုရင်သူကလည်းအမှန်တန်ထိရောက်တယ်ဘာလို့လဲဆိုတော့ရင်တော့ဒါစာပို့တယ်စာပို့တယ်ဆိုတာအရင်ကတော့ရိုးနေတာဖြစ်တဲ့အတွက်အသေးစာပို့တာကြီးကိုစာဖတ်တာတော့မှအမိုက်ပုံးသားလေးဖတ်တာဘာလို့လဲဆိုတော့တခါလေးဖတ်ပြီးဖြည့်ပြီးတော့ဟိုဖြစ်တာဘူးဟိုအမိုက်တောင်းနေထိတတ်တာပေါ့နော်ခုနောက်ပိုင်းဆိုတော့တကယ်ကိုနိပညာကုန်ကြီးဖြစ်တဲ့ Google လို့လူတော်မှအဲသူလိမ့်စာအမှန်တွေပါလေ confirm လုပ်ဖို့ဆိုရင်အိမ်တိုင်းရောက်စာပို့တာတွေပါလေရှိရယ်ဟဲ့နော်အဲ့ဒီတော့အဲဒီလိုမျိုးနောက်ပြီးတော့သူ့ရဲ့အချိန်ကာလတစ်ခုခုမှာဆိုရင်မာ Christmas Christmas လက်ဆောင်လေးတွေတော့အဲ့လိုဒီတွဲကြီးပို့တာမျိုးတွေနဲ့ဒါကျွန်တော်တို့ customer relationship ပေါ့နော် CRM အနေနဲ့လည်းသုံးလို့ရတယ် postcard လေးတွေပို့လို့ရတယ်အဲ့လိုမျိုးနဲ့လည်းဒါ direct mail နဲ့လည်းကျွန်တော်တို့က advertising လုပ်လို့ရတယ်ပေါ့နော်အဲနောက်တစ်ခုကတော့ telemarketing ပေါ့ telemarketing ကတော့ဒီ telephone တွေတို့ဟာ phone တွေဆက်ပြီးတော့ marketing လုပ်တဲ့ဟာပေါ့နော်အဲဒါတော့တို့ဟာ hot call တို့ cold call တို့အဲ့လိုမျိုးတွေလည်းခေါ်တယ်ပေါ့နော်အဲဒါ phone number တို့ messenger marketing လို့လည်း messenger marketing လို့ဒါ telemarketing နေနဲ့အဲလုပ်လို့ရတယ်ပေါ့နော်အဲဒီနေရာနေ phone တွေခေါ်ပြီးတော့ဖြစ်နိုင်ခြေဝယ်တန်းကြီးရှိတဲ့သူတွေကိုအဲဒီနေရာနေတစ်ဆင့်တို့ telemarketing လုပ်လို့ရတယ်နောက်တစ်ခုကအဲဒီဒါတိုင်းမေးနဲ့တယ်လီမားကတ်တင်းမှာအီးမေးလ်မားကတ်တင်းလေးလုပ်လို့ရအီးမေးလ် list တွေရရအောင်စုထားနိုင်မယ်ဆိုရင်အဲ့ဒီကနေတစင်လဲကျွန်တော်မားကတ်တင်းလုပ်လို့ရတယ် Okay အဲနောက်တစ်ခုကတော့ outdoor လို့ outdoor home လို့ပေါ့နော်အဲ့ဒါတော့ဟိုခီးရွာကြီးသွားတဲ့စင်တို့တို့ billboard တွေထောင်တော့ပေါ့နော် billboard တွေမှာကြော်ညာတာလို့ဒါလည်းအမြဲတမ်းထိရောက်တာပဲအဲ့ဒီဝင်ကျင်ကိုသွားတဲ့ဟိုခီးသွားများတဲ့နေရာလိုမျိုး billboard တွေထောင်မယ်ဆိုရင်အဲ့ဒီမှာကြော်ညာတဲ့ဟာတွေကတော်တော်များများသိသွားမယ်ပေါ့နော်အဲ့ဒါကကိုကအဲကိုရဲ့ကွန်မြူစီအားကစားရေးနဲ့ပတ်သက်တဲ့ဆိုအားကစားရုံနဲ့ပတ်သက်တဲ့နေရာတွေမှာစပွန်ဆာလုပ်ပြီးတော့ကြော်ညာပေးတာမျိုးပညာရေးနဲ့ပတ်သက်ပညာရေးလူများမျိုးမှာဘေဘုတ်တွေထောင်တာမျိုးနောက်ကုန်သွယ်ရေးပြပွဲတွေထရိတ်ရှိုးတွေမှာဘေဘုတ်တွေထောင်တာဘီနိုင်းတွေထောင်တာမျိုးပေါ့နော်အဲ့လိုမျိုးနီလန်းနဲ့လည်းကျွန်တော်တို့ကကြော်ညာတွေပေါ့ဖြစ်လို့ရတယ်အဲ့တော့ advertising မှာကျွန်တော်တို့က advertising ကဘတ်ဂျက်တစ်ခုရှိတယ်အဲ့တော့အဲ့ budget ကိုထိထိရောက်ရောက်ဖြစ်ဖို့ဆိုရင်ကျွန်တော်တို့ကsorry ကလေးဟာ marketing ကိုဒီစား plan လုပ်ပြီးတော့လုပ်ထားမယ်ကိုသုံးမဲ့ငွေနဲ့ကိုရမဲ့ဟာနဲ့လူတယောက်စီတည်ကျင်တာရောက်ချင်တာတော့ဗောနော်အဲလူပတ်စံနေနေလေးနဲ့ထိရောက်စင်တော့တည်ကြတယ်အဲ Facebook digital marketing လို့မျိုးဒီ internet ကိုအသုံးပြုအောင်ဗောနော်ကိုကဲ brand ကတနိုင်ငံလုံးကိုလွှမ်းခြုံခြင်းတဲ့ဟာမျိုးဒါမှမဟုတ်နေတစ်ခုလုံးမျိုးနဲ့တစ်ခုလုံးလွှမ်းခြုံခြင်းတဲ့ဟာမျိုးဆိုရင်တော့ channel media တွေပါဟောဖြစ်လို့ရမယ်ဟို radio တို့ TV တို့မှာဆိုရင်တနိုင်ငံလုံးကိုတည်တည်ခြင်းနဲ့ကြော်ညာစင်တော့အဲ့လိုမျိုးဒီ
မြမတန်နဲ့ sky net တို့ဗောနော် mr4 တို့အဲ့လိုမျိုးနေကြုံညာတာမျိုးဗောဒါမှမဟုတ်သူကဒေတာတွေနိုင်ငံကမှာတော့သူကဒေတာဆိုင်ရာ tv channel တွေ radio channel တွေရှိတယ်ဥမာကိုကနှလုံးမျိုးကလူတွေလောက်ကိုပဲ marketing စီးနေတယ်အဲ့လိုမျိုးရဲ့ရုပ်သံ season ဒါမှမဟုတ်သူ့ရဲ့ video seasonဒီမှာတော့အလောက်ကြီး line စင်းလေးကိုတစ်မျိုးတစ်ခုအရင်ချပြတာမျိုးတော့မရှိဘူးနိုင်ငံလုံး overall နဲ့သွားနေတာပဲရှိတယ်ဗောနော်ခြားနိုင်ငံတွေကရန်တွတ်တွတ်ဆိုတော့မြို့စင်အဲ့မြို့ရဲ့သတင်းစာရှိတယ်အဲ့ဒီမြို့ရဲ့ radio station ရှိတယ်အဝေးဆုံးကျွန်တော်တို့ဒီချင်းပြည်နယ်လိုမျိုးဗောနော်ချင်းတို့ဟာခါတို့မှာဆိုရင်ကိုပိုင် station တွေရှိတယ်အဲကိုပိုင်နိုင်ငံလုံးနဲ့မပတ်သက်ဘူးသူတို့ချင်းလောက်ကိုပဲလွှတ်နေတာမျိုးဗောချင်းပြည်နယ်တခုလောက်ပဲ cover ဖြစ်တဲ့ဟာမျိုးအဲ့ဒါကချင်းလူမျိုးတွေကို target ထားတဲ့ဆိုရင်အဲ့လိုမျိုးရုပ်သံမျိုးမှာသွားပြီးတော့ကြော်ညာတာပို့ပြီးတော့ထိရောက်တယ်ဗောနော်ကဲအဲ့လိုမျိုးနဲ့ကျွန်တော်တို့ advertising medium တွေအများကြီးရှိတယ်အဲ့တော့ကိုကြော်ညာနဲ့ကိုရဲ့ target customer နဲ့ใกล้ညီမှုဖြစ်အောင်တို့ကတခြားချိန်ညှိရမယ်โอเคเนาะ